90.2 megahertz. FM Mandali ga atan lwet ni bare 90.2 MHz ga ni phan yu na sin nai ma de shin Federal FM Mandali ko na sench poe nga ngai khu shi ka tok la khong me ga hek ko na rimtat la mai ngai 90.2 MHz alo ye atan Federal FM မင်္ဂလာပါရှင်ယနေ့မြန်မာတက္ကရာ1384ခုနှစ်ဝါဆိုလ3ရက်ခရစ်နှစ်2022ခုနှစ်ဇူလိုင်လ6ရက်နေ့မှာ Federal FM မန္တလေးကနေနှုတ်ခွန်းဆက်သလိုက်ပါတယ်တောတာရှင်ပြည်သူအပေါင်းကိုစိတ်နှပြချမ်းမရှမ်းသာပါစေလို့ဆုတောင်းမြတ်တာပို့သလိုက်ပါတယ်ရှင်ဒီကနေ့ Federal FM မန္တလေးရဲ့အစီအစဉ်တွေကိုကျမနွမ်းနဲ့ကျမလူစလီတို့ကတင်ဆက်ပေးမှာဖြစ်ပါတယ်ဒီကနေ့တင်ဆက်ပေးမယ့်အစီအစဉ်တွေကတော့ပြည်တွင်းကထူးခြားသတင်းများတော်လှန်ရေးအမှုပညာမြစ်ခွတ်တော်လှန်ရေးစာစင်ရဲ့ Editor of the Summer တပုတ်ဖြစ်တဲ့7 July စိတ်တက်စက်ကိုင်းပြီးတော်လှန်ရေးပန်းနိုင်စီထိတက်ကြဆိုတဲ့ဆောင်းပါးနဲ့ Federalist ခပြစကားပိုင်းစတဲ့အစီအစဉ်တွေပဲဖြစ်ပါတယ် 90.2 MHz FM ပထမဆုံးအစီအစဉ်အနေနဲ့ပြည်ရင်းကထူးခြားသတင်းများကိုတင်ဆက်ပေးမှာဖြစ်ပါတယ်ရှင်။ကရင်အမျိုးသားအစီအယုံ KNU ကော်တူလေးအုပ်ချုပ်နယ်မြေအတွင်း၌ဇွန်လအတွင်းတိုက်ပွဲ365ကြိမ်ဖြစ်ခဲ့ပြီးစစ်ကောင်စီတပ်ကတေဆုံးထိခိုက်မှုများပြားခဲ့ကြောင်း KNU ဘဟုကသတင်းထုတ်ပြန်ပါတယ်။တိုက်ပွဲကြီးငယ်စုစုပေါင်း365ကြိမ်အနက်စစ်ကောင်စီတပ်နှင့် BGF တပ်များဘက်က410ဦးသေဆုံးပြီး335ဦးဒဏ်ရာရရှိခဲ့ကြောင်း KNLA, KNDO နှင့်ပူးပေါင်းတပ်ဖွဲ့များဘက်ကလည်း18ဦးကျဆုံးခဲ့ပြီး28ဦးထိခိုက်ဒဏ်ရာရရှိခဲ့သည်ဟုဖော်ပြထားပါသည်။ဇွန်လကုန်ပိုင်းအတွင်း KNU တပ်မဟာရှောင်းနယ်မြေဥက္ကရထဒေသ၌တိုက်ပွဲပြင်းထန်ခဲ့ပြီးစစ်ကောင်စီတပ်ကလေချောင်းတိုက်ခိုက်မှုအကြိမ်ကြိမ်ပြုလုပ်ခဲ့သည်ဟုဆိုပါတယ်ဇွန်လ28ရက်မှ30ရက်အထိ၄ရက်တာကာလအတွင်းစစ်ကောင်စီတပ်ကဥကရိထဒေသတိုက်ပွဲသို့လေချောင်းပစ်ကူ64ကြိမ်ပြုလုပ်ခဲ့ကြောင်းဖော်ပြထားပါတယ်စစ်တပ်ကောင်စီ၏ဥကရိထတပ်စခန်းကိုတိုက်ခိုက်သိမ်းပိုင်နိုင်ရန်ပူးပေါင်းအဖွဲ့ကဇွန်လ26ရက်မှစ၍တိုက်ခိုက်ခဲ့ရာဇူလိုင်လ3ရက်အထိတပတ်ခန့်ကြာသည့်အထိနေ့စဉ်တိုက်ပွဲပြင်းထန်ခဲ့တယ်လို့သိရပါတယ်။ဆက်ကိုင်းတိုင်းဒီပင်ရင်မြို့နယ်အနောက်ချမ်းတွင်စစ်ကောင်စီတပ်ကရဟတ်ရင်ဖြင့်ပစ်ခတ်ခဲ့ရေးကျင်းရ600ထွန်းမင်းနဲ့မပြည့်သူများထွက်ပြေးတိမ်းရှောင်နေရပြီးစားနပ်ရိက္ခာလိုအပ်မှုများရှိနေကြောင်းဒေသတွင်တည်င်းအင်းမြင့်များရဲ့ပြောကြားချက်အရသိရပါတယ်။
အကြံပေးစစ်ကောင်စီတပ်ဟာဇူလိုင်လ2ရက်နေ့ညနေပိုင်းကဒီပင်းရင်မြို့နယ်အနောက်ချမ်းစက်ပြချင်းပုတ်ရွာတဝိုက်ကိုတိုက်ခိုက်ရေးရဟတ်ရင်နှစ်ဆင်းဖြင့်လာရောက်ပစ်ခတ်ခဲ့ပြီးဇူလိုင်လ4ရက်နေ့တွင်လည်းဒီပင်းရင်မြို့နယ်အနောက်ချမ်းကိုရဟတ်ရင်ဖြင့်အကြံပေးစစ်သားတချို့လာရောက်ချသွားခဲ့ပြီးကျေးရွာများမှပြည်သူများဘေးလွတ်ရာသို့တိမ်းရှောင်နေရကြောင်းဒေသခံများကပြောပါတယ်ထို့ပြင်အကြံဖတ်စစ်တပ်၏မိရှုဖြက်စီခြင်းခံခဲ့ရသည့်ဒီပရင်မြို့နယ်ရှိကျွေးရများအနက်အိမ်ပေါင်း188အိမ်ကူညီရန်ကြံနေပြီးပြည်သူများ၏ကူညီလူဒဏ်မှုငွေများစုဆောင်းကာဆက်လက်ကူညီမည်ဟုဒီပရင်မြို့နယ်ညီနောင်များအဖွဲ့၏တာဝန်ရှိသူကပြောကြားပါသည်။မန္တလေးတိုင်းနထွေးကြီးမြို့လယ်တွင်အကြံဖတ်စစ်ကောင်စီများတပ်ဆွဲထားသောအာကစားခန်းမှနှင့်ဆောက်လုပ်ရေးယုံအားဇူလိုင်၄ရက်ညကလက်နက်ကြီးဖြင့်ပစ်ခတ်တိုက်ခိုက်ခဲ့ရာသုံးဦးထပ်မင်းနေသေးဆုံးနိုင်ကြောင်းနထိုးကြီး PDF ကပြောပါရယ်လက်နက်ကြီးဖြင့်ဝင်ရောက်ပစ်ခတ်မှုကြောင့်အကြမ်းဖက်စစ်သားများသုံးဦးနဲ့အထက်ကြဆုံးပြီးဒဏ်ရာရသူ၉ဦးခန့်ဆွဲထုတ်သွားနိုင်သည်ဟုမျက်မြင်တွေ့ရှိသူများကပြောကြောင်းနထိုးကြီး PDF ကဆိုပါရယ်နထိုးကြီး PDF သည်နထိုးကြီးမြို့နယ်နှင့်မြင်းရွှံမြို့နယ်အတွင်းအကြမ်းဖက်စစ်တပ်အားလက်နက်ကင်ခုခံတော်လှန်နေပြီးဇွန်လ26ရက်နေ့ကရန်ကုန်မန္တလေးအမြန်လမ်းပေါ်တွင်အကြမ်းဖက်စစ်ကောင်စီရင်တန်းကိုမိုင်းဆွဲတိုက်ခိုက်ခဲ့ကြောင်းသိရပါတယ်။အမျိုးသားဒီမိုကရေစီအဖွဲ့ချုပ် NLD ရုံးချုပ်ကိုနီလန်းမျိုးစုံတောင်းကဖွင့်လျက်ကြံစီကျိုးပန်းနေသူများ၏လှုပ်ရက်ကိုလုံးဝခွင့်မပြုကြောင်းရင်းပါတီဗဟိုအလုံးကော်မတီကဇူလိုင်5ရက်မှာသတင်းထုတ်ပြန်ပါတယ်။NLD ကတရားဝင်တာဝန်ပေးရခံထားခြင်းမရှိသူများကအဖွဲ့ချုပ်ရုံးအတွင်းသို့အကြောင်းမျိုးမျိုးကြားကဝင်ရောက်ရန်ကြံစီကြိုးပမ်းမှုများရှိနေ၍ထို့သို့ထုတ်ပြန်ရခြင်းဖြစ်ကြောင်းဗဟိုကော်မတီဝင်တဦး၏ပြောကြားချက်အရသိရပါသည်။အဖွဲ့ချုပ်ရုံးကအဆောက်အဦများအတွင်းသို့ခွင့်ပြုချက်မရှိဘဲကျူးကျော်ဝင်ရောက်လာပါကတရားဥပဒေကြောင်းရ၎င်းပါတီစည်းကမ်းထိန်းသိမ်းရေးရ၎င်းထိရောက်စွာအရေးယူဆောင်ရွက်သွားမည်ဖြစ်ကြောင်း NLD ဗဟိုအလုပ်ကော်မတီကသတိပေးကြေညာထားပါသည်။မန္တလေးအိုးဖို့အကျဉ်းထောင်မှာစစ်အုပ်စုကဖမ်းဆီးထားတဲ့နိုင်ငံရေးအကျဉ်းသားတွေကိုမြင်းချံထောင်စီအတင်းအကျပ်ပြောင်းရွှေ့နေတယ်လို့တပြေညိုသတင်းလွှာကဖော်ပြထားပါတယ်။အမျိုးသား60ဦးနဲ့အမျိုးသမီး20ဦးစုစုပေါင်းနိုင်ငံရေးအကျဉ်းသား80ဦးကိုဇူလိုင်လ3ရက်နေ့ကမြင်းချံထောင်ကိုရွှေ့ပြောင်းလိုက်တာဖြစ်ပြီးအဲဒီကတဆင့်အလောက်ကျန်းလောက်ရတဲ့ရဲဘက်စခန်းတွေကိုထမှန်ပို့ဆောင်မယ်လို့ဆိုပါတယ်။ပြောင်းရွှေ့ခံလိုက်ရသူတွေထဲမှာဘသူတွေပါဝင်တယ်လဲဆိုတာကိုတော့မသိရသေးပါဘူး။အိုးဘိုထောင်မှာကြံရှိနေတယ်။နိုင်ငံရေးအချင်းသားတွေကိုလည်းထောင်ပြောင်းရွှေ့တာတွေထပ်မံပြုလုပ်အောင်မှာဖြစ်တယ်လို့လည်းတပြေးညိုသတင်းလွှာကဆက်လက်ဖော်ပြထားပါတယ်။မန္တလေးအိုးဘိုအချင်းထောင်မှာစစ်တပ်ကဖမ်းဆီးတရားစွဲဆိုအကျဉ်းချထားတယ်။ NLD ပါတီကဦးဝင်းထိန်၊မန္တလေးတိုင်းဝန်ကြီးချုပ်ဒေါက်တာဇော်မြင့်မောင်၊ဝန်ကြီးဦးစာနီအောင်တို့ရှိနေသလိုမန္တလေးမြို့တော်ဝင်ဒေါက်တာရဲလွင်စီပင်ကော်မတီဝင်ဦးကျော်စီရတို့ကိုလည်းဖမ်းဆီးထားတာဖြစ်ပါတယ်။ဒါအပြင်စစ်တပ်အာဏာသိမ်းမှုကိုစန့်ကျင်နေဆိုပြီးဆန္ဒပြသူတွေပျောက်ကြားတိုက်ခိုက်သူတွေကိုလည်းဖမ်းဆီးထားတာဖြစ်ပြီးအရေးအတွက်ကိုတော့အတိအကျမသိရသေးပါဘူး။မုံရွာအချင်းထောင်မှာဖမ်းဆီးထားတဲ့နိုင်ငံရေးအချင်းသားအရှို့ကိုလည်းပြီးခဲ့တဲ့ရက်ပိုင်းမှာမြင်းချံအချင်းထောင်ကိုပြောင်းရွှေ့ခဲ့သေးတယ်လို့ဒေသခံပြည်သူတွေစီကသိရပါတယ်။ KNU ညောင်လေးပင်ခရိုင်မုံမြို့နယ်အတွင်းမှာဒေသခံကရင်အရက်ဖက်လူမှုရေးရာအဖွဲ့ဝင်တအူကိုဇူလိုင်၄ရက်ကစစ်ကောင်စီတပ်ကရိုင်းနှက်တပ်ဖြတ်ခဲ့ပြီးငွေကျပ်သိန်း50ကိုပါလူယူသွားခဲ့တယ်လို့ KNU ကသတင်းထုတ်ပြန်ပါတယ်။စစ်ကောင်စီတပ်ရဲ့ရိုင်းနှက်မှုကြောင့်အသက်ဆုံးရှုံးခဲ့ရတဲ့ဆောလာကပေါ်ဟာ KNU မုံမြို့နယ်အတွင်းတင်းချောင်နေရတဲ့ဒေသခံပြည်သူလူထုကိုလိုက်ပါကူညီပေးလျက်ရှိပြီးပြည်သူလူထုအတွက်အခြေခံလိုအပ်ချက်တွေကိုဝယ်ယူဖို့အတွက်သွားရလမ်းမှာစစ်ကောင်စီရဲ့ဖမ်းဆီးခြင်းကိုခံခဲ့ရပြီးရိုင်းနှက်တပ်ဖြတ်ခံခဲ့ရတာပါဖမ်းဆီးရိုင်းနှက်တပ်ဖြတ်ခံခဲ့ရတဲ့ဒေသခံကရင်အရက်ဖက်လူမှုရေးရာအဖွဲ့ဝင်တအူးနဲ့တူငွေကျပ်သိန်း50လဲပါသွားခဲ့ပြီးအဆိုပါငွေဟာစစ်ရှောင်ပြည်သူတွေရဲ့အဓိကလိုအပ်ချက်ရှိရဲ့ဆန်တဲ့အမိုးကောက်တွေကိုဝယ်ယူပို့သွက်ဖြစ်တယ်လို့ KNU ကပြောပါတယ်။လက်ရှိမှာတော့ထွက်ပြေးတန်းရှောင်နေကြရတဲ့ဒေသခံပြည်သူတွေဟာစစ်မှားရေးစားဝတ်နေရေးစားတဲ့အခက်အခဲပေါင်းစုံနဲ့ကြုံတွေ့နေရပြီး KNU မုံမြို့နယ်အတွင်းမှာတော့ထွက်ပြေးတန်းရှောင်နေရသူဦးရေဟာကျွေးရ48ရွာကဒေသခံပြည်သူ9000ကျော်တည်ရှိလာပြီးဖြစ်တယ်လို့ KNU ရဲ့ထုတ်ပြန်ချက်အရသိရပါတယ်။
စကိုင်းတိုင်းဝလန်းမြို့နယ်အတွင်းဖြစ်ပွားသည့်ထိတွေ့တိုက်ပွဲတွင်ဒေသကာကွယ်တပ်ဖွဲ့များမှ PDF ရဲဘော်၁၁ဦးကြာဆုံးပြီးအကြံဖတ်စစ်ကောင်စီဘက်မှ40ခန်းသေဆုံးနိုင်ကြောင်းရွှေဘိုခရိုင်တရင်၅တိုက်ကားကင်းဖြောက်ကြားတပ်ဖွဲ့ကဇူလိုင်၅ရက်နေ့မှအသိပေးထုတ်ပြန်ပါသည်စစ်ကောင်စီတပ်မှအင်အား150ဝန်းကျင်သည်ဝလန်းမြို့နယ်ဝက်လက်ရွေးကြွေရွာဘက်သို့ဇူလိုင်၂ရက်တွင်စစ်ကြောင်းထိုးလာရာတရင်၅တက်ခွဲတက်မှမိုင်းဆွဲတိုက်ခိုက်ခဲ့ရာစစ်ကောင်စီတက်မှတရင်အရာရှိအပါအဝင်2ဦးသေဆုံးပြီး3ဦးဒဏ်ရာရသွားကြောင်းအထိနာသွားသောစစ်ကောင်စီတက်မှတာလွန်အင်အားဖြင့်ရန်တမ်းပစ်ခတ်သဖြင့်လက်နက်အင်အားမများ၍ဒေသကာကွယ်ရေးတပ်ဖွဲ့များနောက်ဆုတ်ပေးခဲ့ရသည်ဟုဆိုပါသည်အထက်ပါနေရက်စတိုက်တိုက်ပွဲတွင်ဒေသကာကွယ်ရေးမဟာမိတ်တပ်များ၏စနိုက်ပါပစ်ခတ်မှုအပါအဝင်လက်နက်ကြီးပစ်ခတ်မှုများကြောင့်စစ်ကောင်စီတပ်မှ40ဦးခံသေဆုံးကြောင်းတိုက်ကားကင်းတပ်ရင်း15ဦးထုတ်ပြန်ချက်တွင်ဖော်ပြထားပါသည်။မကွေတိုင်းခံကောမြို့တောင်ပိုင်းကပြားရွာတွေကိုဇူလိုင်4ရက်နေ့ကစစ်ကောင်စီတပ်တစ်ခုဝင်သွားပြီးရွာသား5ဦးကိုတစားကန်ဖြစ်ဖမ်းကအောင်မြင်ရွာနဲ့ပြားရွာကူးတဲ့တံတားမှာလူသားတိုင်းဖြစ်အုံပြုနေတယ်လို့ခံကော PDF ထံကသိရပါသည်။အဲ့ဒီနေ့နေ့လဲတနအိဝင်းချင်းကလည်းပြားရတဲ့ကိုလက်နက်ကြီးလက်နက်ငယ်များနဲ့ပစ်ခတ်ခဲ့လို့ဒဏ်ရာရသူတွေရှိနေနိုင်ပြီးရွာထဲနဲ့အဆက်အသွယ်ပြတ်တောက်နေလို့အချင်းတွေကိုတော့မသိရသေးဘူးလို့ဆိုပါရယ်အဆိုပါစစ်ကြောင်းဟာဒီကနေ့မနက်7နာရီခွဲခန့်ကဂံငောခလာရ50ကနေစစ်ကားနှစ်စီးနဲ့ထွက်ခွာလာခဲ့တာဖြစ်ပြီးအင်အား80လောက်ပါတယ်လို့သိရပါတယ်ဇူလိုင်5ရက်မနက်ပိုင်းမှာပဲခံကောမြို့မြောက်ပိုင်းရေရှင်ရွာဘက်ကိုလည်းအင်အား50ခန့်ပါတဲ့စစ်ကြောင်းတစ်ခုဝင်ရောက်ခဲ့ပြီးရွာသားတွေကိုဖမ်းဆီးတာတွေအထမပြုကျင့်တာတွေနဲ့တပ်ဖြတ်တာတွေလုပ်ခဲ့တယ်လို့သိရပါဗျ။နေမြေကန် PDF အဖွဲ့ကတော့အချိန်မရွတ်တိုက်ပွဲတွေဖြစ်နိုင်တဲ့အတွက်ပြည်သူများအနေနဲ့ခံကောမင်းရွာလမ်းပိုင်းနဲ့ခံကောပြားရှောင်းပင်စတဲ့ရွာချင်းထိဆက်နေတဲ့လမ်းပိုင်းတွေကိုအသုံးမပြုကြဖို့ကြေညာချက်တွေကိုလည်းထုတ်ပြန်ထားပါဗျ။မန္တလေးတိုင်းမတ္တရာမြို့နယ်အတွင်းနေမြေရှင်းလင်းရေးလာတဲ့စစ်ကောင်စီတပ်သားတွေဇူလိုင်လ4ရက်နေ့လယ်ပိုင်းကဒေသခံကာကွယ်ရေးရဲဘော်တွေမိုင်းဆွဲတိုက်ခိုက်တာကိုခံခဲ့ရပါတယ်။အင်အား20ဝန်းကျင်ပါတယ်။အဆိုပါစစ်အုပ်စုကိုပန်းတလဲတောင်နဲ့ကြောက်စဲလေးကြီးရွာထုံပိုရောတိုက်ကြအရောက်မှာမိုင်းလေးလုံးပါတဲ့ပဒေသာမိုင်းနှစ်တွဲနဲ့ဂျားဖြတ်တိုက်ခိုက်ခဲ့တာလို့နတ်ဆိုးမြေရောက်တော်လန်ရေးတပ်ဖွဲ့ကောင်ဆောင်ကပြောပါတယ်။ဒီတိုက်ခိုက်မှုကြောင့်စစ်သား5ဦးသေဆုံးခဲ့တယ်လို့မြန်မြန်ဒေသခံတွေရဲ့သတင်းပေးပို့ချက်အရသိရပြီးအလောင်းတွေကိုတော့စိုင်းကယ်တွေနဲ့ပြန်လည်ထည့်ဆောင်သွားတယ်လို့လည်းဆိုပါရယ်အဲ့ဒီစစ်ကောင်စီတပ်သားတွေဟာဗဲမြို့နယ်ဘတ်တရင်ကလည်းဆိုတာကိုအတိအကျမသိရသေးပေမဲ့လက်ရှိအချိန်ထိကျောက်ဆယ်လေးရွာစာတင်ကျောင်းမှာတက်ဆွဲနေထိုင်နေရလို့လည်းဆိုပါရယ်အမေရိကန်ကမ္ပဏီဒက်ကတ်စတီမြန်မာစစ်တပ်ဝါဒဖြန့်ရုပ်သံ MRTVE ဓာတ်ရိုက်ထုတ်လွှင့်ခြင်းအစီအစဉ်ကိုပိတ်ပင်လိုက်ကြောင်း Justice for Myanmar ကထုတ်ပြန်လိုက်ပါတယ်။တရားမဝင်မြန်မာစစ်တပ်ကထိန်းချုပ်ထားသော MRTV သည် website နှင့် mobile application များပေါ်တွင်ဓာတ်ရိုက်ထုတ်လွှင့်ပြသခြင်းကိုအမေရိကန်ကယ်လီဖိုးနီးယားအခြေဆိုင်ဓာတ်ကတ်စ်၏နည်းပညာကိုအသုံးပြုခြင်းဖြစ်ပြီးဓာတ်ကတ်စ်က၎င်းတို့၏ဝန်ဆောင်မှုကို MRTV အားအသုံးပြုခွင့်မပေးတော့ခြင်းဖြစ်ပြီးမြန်မာစစ်တပ်သည်အမောင်းစကားနှင့်တည်င်းမများကိုဖြန့်ချီထုတ်လွှင့်ရန် MRTV ကိုအသုံးပြုနေခြင်းဖြစ်ပါတယ်။ပြီးခဲ့တဲ့မေလကအာနာသိန်းစစ်ကောင်ဆောင်မင်းအောင်လိုင်ကိုယ်တိုင်တက်ရောက်ဖွင့်လှစ်ခဲ့သော MRTV application များကို App Store နဲ့ Google Play တို့က၎င်းတို့၏ platform များမှဖိတ်ရှားခဲ့ပါသေးတယ်။ 90.2 MHz အားလုံးရဲ့အသံ Federal FM ဒီနေ့တရေအစီအစဉ်ပြီဆုံးပါပြီရှင်ဆက်လက်ပြီးတော်လန်ရဲ့နုပညာဆိုတဲ့အစီအစဉ်ကိုတင်ဆက်ပေးမှာဖြစ်ပါတယ်ရှင်ဒီအစီအစဉ်မှာတော့ခေဆက်ဆက်ကနေယခုအချိန်ထိမြန်မာပြည်သူလူထုတွေမလျှော်သောဆွဲနဲ့ပါဝင်ဆင်နွှဲခဲ့ကြတဲ့စစ်အာဏာရှင်ဆန့်ကျင်ရေးတိုက်ပွဲတွေကနေပေါက်ဖွာလာတဲ့တရှင်တွေကြပြားတွေကိုဖွင့်ပြသွားမှာဖြစ်ပါတယ်ဒီနေ့အတွက်ကတော့ Joe Liveplay ရေးသားထားပြီးဒေးဗစ်သီဆိုထားတဲ့လွမ်းနဲ့အိမ်ဆိုတဲ့တရှင်ကိုဖွင့်ပြသွားမှာဖြစ်ပါတယ်။အခုချိန်မှာအကြံဖက်စစ်ကောင်စီတပ်သားတွေဇက်တိုက်လှုပ်ဆောင်နေစေဖြစ်တဲ့ရွာမီးရှို့မှုတွေကိုကြုံခဲ့ရတဲ့ပြည်သူတွေကတော့အိမ်ကိုလွမ်းနေကြမှာသိကြပါတယ်။ဒီတရှင်နားဆင်ပြီးကိုယ်တိုင်မကြုံတွေ့ရသေးတဲ့ပြည်သူတွေအနေနဲ့အခုလိုအဖြစ်မျိုးတွေမတွေ့ကြုံရလေအောင်တော်လန်ရင်းမှာကိုတက်နိုင်သလောက်ပါဝင်ပေးကြပါလို့တိုက်တွန်းနှိုးဆော်လိုက်ရပါတယ်ရှင်။
နောက်ထပ်တင်ဆက်ပေးမယ့်အစီအစဉ်ကတော့တော်လန်ရေးနဲ့ပတ်သက်တဲ့ဆောင်းပါးတွေဖတ်ဖတ်ပြည်တော်စုနဲ့ဆက်ဆက်တဲ့သဘောထားအမြင်တွေကိုတုံ့ပြန်ရေးသားထားတဲ့ဆောင်းပါးကောင်းတွေကိုတင်ဆက်ပေးမယ့်အစီအစဉ်လေးဖြစ်ပါတယ်။ဒီနေ့တော့ကတော့မြေကွိတော်လန်ရေးစာစဉ်ရဲ့အယ်ဒီတာအဘော်ဆောင်းပါးတစ်ပုဒ်ဖြစ်တဲ့7 ဇူလိုင်7ရက်စွဲကင်ပြီးဒေါ်လန်ရေးပန်းနိုင်စီရှိတကြားမြမနိုင်ငံရေးတမိုင်းចောင်းသားလှုပ်ရှားမှုတမိုင်းစစ်အာဏာရှင်ဆန့်ကျင်ရေးတမိုင်းတွေမှာအထင်ကရနေ့ရက်တည့်ရက်ဖြစ်တဲ့7ဇူလိုင်အရေးတော်ပုံဟာဆိုရင်မကြာမီရက်အတွင်းမှာနှိမ့်လျှောက်ဆဲတိတိပြေမြောက်တော်မှာဖြစ်ပါတယ်။အာဏာရှင်အစဉ်အဆက်ကတမိုင်းကိုဖျောက်ဖျက်ခဲ့ ဖုံးကွယ်ခဲ့ပြီးမဲ့7ဇူလိုင်လို့ကြားရရုံနဲ့
Chong da news at dying it, Nalong ain't there's I knew ma. Campion Doda, one name ye. Mondi Yincha Murigo, the Biane, Kanza Chayali, Shibare. Take the mango, Pianchi me, Sony. Chong da ru abo, Matia Pine Choche, Tinchette, Chong Zong Seekan Rigo, Pune Way Usane, Dolay, Kansi, Amigan. Anashin Soya ga tamma thauk pyan ga de atwa chang da du ga ma che na cha lo san na pya cha ra ga ni a chan phat phyo khwe khan ya de phi ye lo yi bu ya a phi pyo cha le shi ba de te sha san se chi me so yin lo 7 july a ye daw bon phit pwa ya chin ye adika a chang yin ga sit a na tain mu we phit ba de 1962 khu ni mash la Naya Nima, Pido Luruga, Democracy Nija, Yisha Timyautare, Parliament Democracy Soya Sigani, Sita Kansa on Pune Winga, Lena Akone and Nainjimbi, Anna Tainu Kemare, Se Anna Taimu Daiha, Pido Luruye Sanago, Nyakwe Pujin, Pido Go, Sanjimbe Pujin, Democracy Go, Shinshao Sokajin, Nangaya a Josiva Alongo, State Tones Aging. Pido Luruye, Queen Alan Alongo, Tinta Shin Sare, the Body Arida, Pisci Vare. Pido Go Tiga in Nazire, Ne Winya Sitana Temugo, Takata, Yakata, Pakata Ruga, Tangoya Shasan Nakune, Mashla Lea Nima, Changaru Siwe Koyubi, Gangwa Jang Pure Jinaja Topian Keja Vare. Dilo se ana temugo, chanda rune, chanda tamakare gani satimbi, kankwake, dolangeja bime, tozinga nangae shinima, lawele ya the body ae putai murijang, nangae the mari, saisi ariha, no sing negejarari, shivare, the sugar, token geja vadi, dajaule, bune we usane, sitaka, chanda rigo, A two and your tad be Deji Meji jump at Dopian Gejavare Tangoya Shausen Nakune Julina Koneyanima Kamakama Dina Isene Piatango Matia Song Sigan Rigo Yoto in Babu Adwa Tekado Bravo Dream Ninjans or Sanapia Tonsu Gejare Jounda Rigo Se Anashin Labase Sitariga A jump at Puque Pansy Chicka Tapia Kevare Now the knee, July she and knee, Manamaro. The mine went down that Tamaga, Saujigo, Sitaga, Dynamine, a new deji, pure quay, Piasi, Gavare. D 7 July, Yero Bonjima, Sit Anashin Lesha Jow, Jasonga Yare, John da Azani Wong, Shagan Anti, she get be, Pansi Kayadu, Jason Dwadu Relay, Nyazwa, she gave. Se Anashin Senesugo, Satin Tolangere, 7 July Hero Bonjigo, Mame Jaujabo, Koneye, Konela, Shausane, Mame Jane Sure, Tamayuan Sadago, 7 July Hero Bonjima, Tigai Tenaya, Jangdat Upsete, Nyam Yam Yoda, Kucho Winga, Tukanako got Totte, Twine, Mandalay Sangye Nayama, Yetage Vare. 7 July Hero Bonjiha, Tamaima, Takado Perawan Dream, Twejang Sige Yare, Patamazon Pia Pietalo, Sit Anna Shinoye, A Swing Ngone, Bloom Yana Pongo, Patamazon Quasha Tati Piagere, Hero Bone, Pipare, 7 July Hero Bonjiha, Kamakama Pinya Isanine, Jangaru Queen Adre, Type where winged it, type where the Kuda Makawe, Sit Anashin Seneco, Kongyang Pianzoa, Satin Dolangere, A Uzo Dolan Yi type wele, Pikevare, 7 July Sagere, Sit Anashin Senep, Jatho Yi type weha, Nipon Shouse Jare, Janeti, Biso Nanjin, Mashi De Babu, Janet Nu Dolan Yijima, Bangwin Dolan Yare, Dolan Yi, and Azurine, Pidu Raiha, Titolan Yiji Goda, Omni Mesodin, Ami Nangama, Sit Anashin Sene Abawin, Anashin Sene Along Kimere, Federal Democracy, Time Bitiko,
တီထောင်နိုင်ကြမယ်လို့ယုံကြည်ပြီးတိုက်ပွဲဝင်တော်လှန်နေကြတာဖြစ်ပါတယ်လက်ရှိပဂရိအရှိနေတွေအရဆိုရင်လည်းအကြမ်းဖက်ဖက်စစ်စစ်အုပ်စုဟာနိုင်ငံကိုမအုပ်ချုပ်နိုင်သေးသလိုတော်လှန်ရေးအင်အားစုတွေအနေနဲ့လည်းအရေးတာတဲ့အခင်းအကျင်းတွေလည်းရှိနေပါတယ်ဒါပေမဲ့တော်လှန်ရေးအင်အားစုတွေအနေနဲ့ယခုထက်ပိုမိုတဲ့နိုင်ငံရေးဆိုင်ရာစစ်ရေးဆိုင်ရာစုစည်းမှုရှိတ်ဆက်မှုပူပေါင်းတော်လှန်မှုတွေနဲ့အထောက်ပံ့တွေလိုအပ်နေပါသေးတယ်ဆက်လက်စူးစမ်းရုံးခံကြရအောင်မှာဖြစ်ပါတယ်ဒါကြောင့်လက်ရှိຫນွေဦးတော်လှန်ရေးကြီးရဲ့ပန်းတိုင်ရောက်တဲ့အထိ1962ခုနှစ်ထဲကတတိတီခဲ့တဲ့စစ်အာဏာရှင်စနစ်အမြင့်ပြည့်ရေး7 July စိတ်သက်ကိုတော်လှန်ရေးအင်အားစုအားလုံးနဲ့ပြည်သူလူထုတရက်လုံးကခိုင်ခိုင်မာမာကြက်ပြက်သားသားကင်ဆွဲပြီးဆက်လက်လက်ဆင့်ကမ်းစူးစမ်းတိဆောက်ဒေါ်လန်ရှီတက်သွားကြရမှာဖြစ်ပါတော့တယ်လို့ပြောကြရင်ညီကုန်းရှုပ်ပြရစီခင်ဗျာယခုဆောင်းမကိုအယ်ဒီဒအာဘော်အဖြစ်မြစ်ကွေလူလူဒေါ်လန်ရေးစာစင်မှာကောက်နှုတ်တင်ဆက်ပေးသွားတာဖြစ်ပြီးဆောင်းမရွတ်ဖတ်သူကျွန်တော်ဟန်ရှင်ပါ 90.2 MHz FM နောက်ဆုံးအစီအစဉ်အနေနဲ့ Federal FM ကဗျာစကားဝိုင်းဆိုတဲ့အစီအစဉ်ကိုတင်ဆက်ပေးသွားမှာဖြစ်ပါတယ်ဗုဒ္ဓဟူးနေ့တိုင်းတင်ဆက်ပေးနေကြဖြစ်တဲ့ဒီအစီအစဉ်လေးမှာကျမတို့ Federal FM မန္တလေးရဲ့ဝိုင်းတော်သားတဦးဖြစ်တဲ့ကိုတုံညာနဲ့အတူညမလေးစံတို့ကတင်ဆက်ပေးမှာဖြစ်ပါတယ်နားဆင်ကြည့်ကြပါရှင်Federal FM လေးကိုအသေးနာရှင်ကြတဲ့တော်ရရှင်မိဘပြည်သူများအားလုံးကိုမင်္ဂလာညနေခင်းပါလို့ဥစွာပြမနှုတ်ခွန်းဆက်တာအပ်ပါတယ်ခင်ဗျာကျွန်တော်ကတော့ Federal FM လေးမှမောင်တုံညဖြစ်ပါတယ်ခင်ဗျာတော်ရရှင်မိဘပြည်သူများခင်ဗျာဒီကနေ့ဟာပုံတော်ဦးနေပါပုံတော်ဦးနေကိုရောက်တယ်ဆိုရင်ပဲကျွန်တော်မောင်တုံညအပတ်စဉ်စီစဉ်တင်ဆက်ပေးနေကြဖြစ်တဲ့ Federal ခင်ဗျာစကားဝိုင်းလေးတင်ဆက်ပေးရမယ်နေဆိုရင်လည်းမမပါဘူးဒါကြောင့်မလို့ဒီတစ်ပတ်မှာလည်းညီမလေးစံနဲ့အတူတူတင်ဆက်ပေးဖို့အတွက်ညီမလေးစံကိုဖိတ်ခေါ်ထားတာဖြစ်ပါတယ်ခင်ဗျာဟုတ်ကဲ့ပါဒီမှာလေးဆိုင်မိင်္ဂလာပါခင်ဗျာမိင်္ဂလာပါကိုတုံညာရေတော်ရရှင်များအားလုံးကိုလည်းမိင်္ဂလာပါလို့ကျမဆံကနှုတ်ဆက်ပါရရှင်ညီမရေစစ်ကောင်စီတပ်တွေကအကြောင်းတွေကိုအတင်းအဓမ္မဖျားပေးဖွင့်ခိုင်းနေတဲ့ကြားရတော့အကိုလေးနန်းစီရီယန်ရဲ့အတွက်တကယ်စိတ်ကောင်းဖြစ်မိရပါတယ်ဗျာပြည်သူပတ်ကျောင်းသားတွေပတ်မိဘတွေပတ်မှမကြည့်တဲ့သူတွေကိုဘာမှစိတ်မကောင်းဖြစ်မနေပါနဲ့ကိုရေအဲ့ဒါတော့လည်းဟုတ်ပါတယ်ညီမရေသူတို့ကိုစိတ်မကောင်းဖြစ်ပြတော့လေရွာလုံးကျွတ်နယ်လုံးကျွတ်မိရှုခံရတဲ့စစ်ဆောင်ကလေးတွေကိုပို့လို့တော့စိတ်မကောင်းဖြစ်မိရပါရဲ့ကွာအဲ့ဒီကလေးတွေကမှတကယ်ကိုတနာစီရကောင်းတဲ့ကလေးတွေပါသူတို့ဒီမဲ့လားဆိုရင်အမှန်တရားတွေ့ယက်တီကြတဲ့ CDM ကျောင်းသားတွေ CDM ဆရာဆရာမတွေကိုဇာမလို့ပူလီစမ်းမိတယ်ကိုကြီးအားကြောင့်မလို့လေအကိုကလေဒီတစ်ပတ်အကိုရဲ့ Federal နဲ့ကဗျာစကားဝိုင်းလေးမှာ CDM ပြုလုပ်ကြတဲ့သူတွေအားလုံးကိုကွန်ပျူတာပေးချင်လို့ကဗျာလေးတစ်ပုဒ်ယူလာပါရယ်ဗျာကောင်းပါပြီကိုကြီးတော်ရရှင်နေနေတူခင်စားနာစီနေပါမေရှင်ဟုတ်ကဲ့ပါတော်ရရှင်မိဘဖြစ်သူများခင်ဗျာ CDM သူရဲကောင်းတွေအတွက်ကွန်ပျူတာထားတဲ့ကဗျာလေးကတော့ဒီလိုပါရယ်ဗျာကြီးမြတ်လာစွာရဲဆရာအာစီယာကြီးမြတ်လာဟုရှိကခုတိုင်းဖူချာကိုင်းနေကြိုင်လိုက်ပွားများလူအများပါရွတ်တော်ပူစောဖူကော်ရော်သည်ကြော်ကြားလှစွာမြတ်ဆရာလောကလူပေါင်းတင့်တယ်အောင်ဟုအဆောင်အတက်နှင်းပြည့်အပ်၍မပြတ်ဆုံးမှလမ်းမှန်ကြဖို့ဒုက္ခပြည့်ရန်ကြရောက်ပြန်လင်အမြန်မနေကာကွယ်ပေးသည်ဖြူဖွေးစေနာအနစ်နာနေဝါဒနာလောင်းလမ်းပြကောင်း၍ဥကောင်းပမာယူတည်ပါသည်ဆရာထိုက်သူစီကဲယူဤသည်အမာထိုကအမှန်လမ်းညွန်ပြ၍စန္ဒမူနာကိုယ်တိုင်မှလည်းမှန်ရရွေးရရတီပြလေရဲစွာဒေမျိုးမော်ကွန်ထိုသည်တူဝါဂုံကြီးအစုံညီနေစီရီယန်ဆရာ
ညလာစာတီရမတွေ့တိုင်းကုန်နဲ့ဆိုင်တီတမိုင်းမော်ကောဒီစီတည်းလာအော်တိုဘာ9ရက်မှာကကဘာတလာဆရာညာကိုညွတ်သွားကုန်ပြုတမိုင်းထူ၍စာနုလင်ကာဤကြပြဖြင့်ဆေပြာရှင်မိုးကတော့ချူ၍ရှ िख ိုးပါသည်ကဘာသည်ကျမ်းမာပါစေစူတောင်းဤလာရပါသည်ကြောင်းတော်စီနေနယ်ဦးရှင်တွင်ခံစားသည်တကယ်ကိုကြီးမြတ်တဲ့ပုဂ္ဂိုလ်တွေပါကိုရဲ့ဟုတ်ပါတယ်ညီမကြီးဒါကြောင့်မို့ဒီတစ်ပတ်မှာလည်းညီမလေးကနေပြီးတော့စီရံသူရဲကောင်းတွေအတွက်ရောအကိုရဲ့ဒီအစီအစဉ်ကိုစောင့်မျှော်အားပေးနေကြတဲ့ပြည်သူပြည်သားတွေအတွက်ဆုတောင်းစကားလေးပါပေးပါအောင်ဗျာတော်ရှင်မိဘပြည်သူများနဲ့ CDM တကယ်ကောင်းများရှင်မဝေးတော့တဲ့ပန်းတိုင်စီမှာရောင်နေမြင်နေရပြီဖြစ်တာမလို့အာတင်းပြီးတော့တောင်းခံထားကြပါအောင်ရှင်ပြည်သူမပြည်သူတို့ဆိုတဲ့စကားအတိုင်းပြည်သူအာဏာပြည်သူစီကိုလက်ဝဲပိုင်ဆိုင်နိုင်တော့မှာမူဘီကင်းလုံးဂျုံစွာနဲ့အာဏာရှင်ကိုဆက်လက်တော်လှန်နိုင်ကြပါစေလို့ဆုတောင်းစကားပါလိုက်ရပါတယ်ရှင် CDM တကယ်ကောင်းများနဲ့ပြည်သူပြည်သားများခင်ဗျာမဝေးတော့တဲ့ကျွန်တော်တို့ဘန်းနိုင်စီမှာကြောင်းနေမြင်နေရပြီမလို့အာတင်းပြီးတော့စောင့်ပြောပေးကြပါအောင်လို့ဒီနေ့ကနေတရင်စကားလေးပါလိုက်ပြစီဒီဘက်ဖယ်တယ်နဲ့ပြစကားဝိုင်းလေးဖြစ်မြဖို့အတွက်ကြကြလေးကိုပေးဖို့ပေးပါတော့ CDN ဆရာဆရာမများအားလုံးကိုကျွန်တော်ဖယ်တယ် FM မလေးဝိုင်းတော်သူဝိုင်းတော်သားများကကျေးဇူးအထူးတင်ရှိပါတယ်လို့ပြောပြစီပါခင်ဗျာဒီဘက်မှာကျွန်တော်နဲ့အတူတူပါဝင်တင်ဆက်ပေးခဲ့တဲ့ဒီမှာလေးစကံကိုလည်းအကူကကျေးဇူးများကြီးတင်ပါတယ်။နောက်ပတ်ဒီမှာလည်းပါဝင်ကူညီပေးပါအောင်ခင်ဗျာ။ထပ်ပြီးတော့ကျေးဇူးတင်ချင်တာကကြတော့မာမလက်တဲ့ဂျာကနေပြီးတော့အချိန်ပေးနားဆင်ခဲ့ကြတဲ့တော်ဒါရှင်တူချင်းတယောက်ချင်းစီကိုကျေးဇူးထက်ခါတင်ရပါတယ်ခင်ဗျာ။နောက်ပတ်ဒီမှာလည်းကျွန်တော်မောင်တုံညကဘလို့ကဗျာအမျိုးသားတွေကိုခန်းစားဖတ်ပြပေးသွားမယ်ဆိုတာစောင့်မျှော်ပေးကြပါအောင်လို့ပြောကြရင်လည်းနှုတ်ဆက်လိုက်ရပါတယ်ခင်ဗျာ။အားလုံးကိုကျေးဇူးတင်ပါတယ်ခင်ဗျာ။90.2 MHz. Alo ye atan Federal FM. Federal FM ရဲ့ဒီကနေ့စီစဉ်များအလုံးတင်ဆက်ပေးပါပြီရှင်။တောတာရှင်ပြည်သူများအလုံးကျန်းမာရွှင်လန်းကြပါစေ။ပြည်သူအလုံးကိုယ်စိတ်နှစ်ပါးရွှင်လန်းပြီးစစ်အာဏာရှင်စနစ်လက်အောက်ကအတူယုံထွက်ကြပါစို့လို့တိုက်တွန်းလိုက်ပါရရှင်အရေးတော်ပုံအောင်ရမည်